အားလုံးမင်္ဂလာပါ UK Mastery ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ Champion ပြည်သက်တဲ့အားလုံးမင်္ဂလာပါဒါအခုဂျပန်လဝေးစင်အသင်းပေါ်လေဂျပန်လဝေးစင်အသင်းကိုဘယ်လိုမြင်ကြလဲဟိုတနေ့ကဂျာမနီကိုအဝေးကွန်မှာသူတို့ဂိုးပြတ်နိုင်လိုက်တယ်ဗျာအဲ့ဘက်မှာလည်းဂျပန်ကစားပုံကတော်တော်ကောင်းတယ်ဂျပန်ဟာကျွန်တော်ဘောလုံးပြည်သက်တဲ့ဂျားထဲမှာတကယ်ကိုခြေစွမ်းပြတဲ့အသင်းဖြစ်ပြီးတော့အခုလက်ရှိမှာဂျပန်ကတော်တော်လေးကိုစိတ်ဝင်စားစရာအပြင်ဖြစ်သွားပြီကျွန်တော်နီပွန်လို့ခေါ်တဲ့ဂျပန် National Football Team ကအခုလက်ရှိမှာတော်တော်ကိုကောင်းတယ်ကျွန်တော်ဂျပန်နဲ့ပတ်သက်လို့ပေါ့လေတော်တော်လေးကမ္ဘာဖလားပြိုင်ပွဲနှစ်ကြိမ်ကျွန်တော်ကြည့်ဘူးတာဟုတ်ကျွန်တော်ဘဝမှာကမ္ဘာဖလားပြိုင်ပွဲနှစ်ကြိမ်ကြည့်ွက်ချိန်မှာပြီးခဲ့တဲ့2018ခုနှစ်ကမ္ဘာဖလားပြိုင်ပွဲတော့ကျွန်တော်ကဂျပန်ပွဲကိုကိုလံဘီယာပွဲအပါအဝင်စုစုပေါင်း2ပွဲကြည့်တယ်ဂျပန်ပွဲတော့ကြည့်တဲ့အခါမှာဂျပန်နေရာအရန်ပေါ်ရွေးတဲ့ပိတ်သက်တဲ့အားပေးမှုကတကယ်ကိုကောင်းတယ်ဗျာနောက်က Japanese people တွေရဲ့အားပေးမှုကတော့ကြောက်ခမန်းလေးလေးပဲကာတာ2022ကမ္ဘာဖလားမှာတိုက်ဆိုင်သွားတယ်ပဲဂျပန်ပွဲအကျွန်တော်အကုန်ကြည့်တယ်ပွဲစဉ်တိဂျာမနီနဲ့ပွဲကြည့်တယ်ဒုတိယပွဲ Costa Rica ပွဲကြည့်တယ် Spain နဲ့ပွဲကြည့်တယ် Croatia နဲ့ပွဲကြည့်တယ်ဂျပန်ပွဲကျွန်တော်၄ပွဲကြည့်ခဲ့ပြီးတော့ဂျပန်အသင်းရဲ့ကစားဟန်ဟာတော်တော်ကိုပြောင်းသွားတာဗျနောက်တစ်ခုကဂျပန်ကဘယ်ပွဲပဲဖြစ်ဖြစ်သူတို့မှာဘင်းနေဘာတွေညာတွေတီးပြီးတော့အားပေးမယ်သူတို့တချင်းကိုအမြဲဆိုမယ်အဖွဲတစ်ဖွဲအမြဲနဲ့ရှိတယ်ဗျာကျွန်တော်တို့ဥရောပဘက်မှာခေါ်ရင်အာထရာလို့ခေါ်လို့ရတာဗောလေအာထရာဆိုတဲ့အဖွဲစီအဲ့ဒါကဥရောပမှာအာထရာဆိုတာနည်းနည်းလေးစူတာကြားနိုင်ရှိမယ်ဂျပန်ကြောင့်တော့သူအားပေးတာဂျပန်ကတော့ Japanese culture တော့အားလုံးသိထားပြီးသားဗျာဂျပန်နဲ့ပတ်သက်လို့ဘလုံးကွင်းတွေတွားရင်အမိုက်သိမ်းတာ cleaning လုပ်တာသူတို့ရှုံးသွားခဲ့ရင်တောင်မှသူတို့ရဲ့အလုပ်ကိုသူတို့အမြဲလုပ်တဲ့ပုံစံမျိုးဆိုတော့အခုလက်ရှိဂျပန်ဘောလုံးဖွဲ့ချုပ်ကလက်ရှိဂျပန်လေဝီစီအသင်းပေါ်လေနီးပြမိုရီယာဆူဆိုတဲ့လက်ထက်မှာအခုလက်ရှိမှာဂျပန်အသင်းကတော်တော်ကောင်းတယ်အသင်းကောင်းတောင်ကဗျာဝါတာရူအန်တိုလီဗာပူးအသင်းရဲ့ကွင်းလေကစားမှာဂျပန်ရဲ့အသင်းကောင်းတော့ဖြစ်တယ်သူတို့လက်ရှိ current world ranking က20ဖြစ်တယ်ကမ္ဘာအဆင့်က20ဖြစ်တယ်သူတို့ဘဝမှာတော့ဒါ highest ကတော့အဆင့်9နဲ့တခါတွေ့ဘူးတယ်ဒါပေမဲ့ပြောချင်တာကဂျပန်ဟာတကယ်ကိုကောင်းတဲ့အသင်းတစ်သင်းဖြစ်လာပြီအရင်တော့ဆိုတော့ထားပါတော့ဂျပန်အသင်းကိုဒါပေမဲ့အခုလက်ရှိဂျပန်အသင်းကိုကြည့်လိုက်ပြပြီးခဲ့တဲ့ကမ္ဘာဖလားပြိုင်ပွဲကနေစပြီးတော့ဂျပန်ကတောက်လျှောက်ခြေစွမ်းပြတာနော်ကမ္ဘာဖလားပြိုင်ပွဲမှာဂျာမနီကို2-1 နဲ့နိုင်တယ်ပြီးတော့မှကိုစတာရီကာကိုကန်ဆိုးပြီးတော့ရှုံးသွားပြီးတော့မှစပိန်ကို2-1 နဲ့နိုင်တယ်အပီးရခရိရှားကိုတကူးစီတီးကြပြီးပနတီအဆုံးဖြတ်မှာရှုံးသွားပေမဲ့အခုကမ္ဘာဖလားပြိုင်ပွဲအပြီးမှာဂျပန်ကိုကြည့်ဥရုဂွေးလိုအသင်းမျိုးကိုတကူးစီတီးကြတယ်ကိုလံဘီယာကို2-2နဲ့ရှုံးသွားခဲ့ပေမဲ့အဲဇာဗာဒိုကို6-9ပြတ်တယ်နိုင်တယ်ဗျာဒါပြီးတော့မှဖေရူးဆိုတာတောင်အမေရိကမှာတကယ်ကိုကောင်းတာနော်ပြီးခဲ့တဲ့2019ခုနှစ်ကကိုပါအမေရိကဖိုင်နယ်တက်တဲ့အသင်းကို4-2နဲ့နိုင်တယ်ပြီးတော့ဂျာမနီကို4-1နဲ့နိုင်ပြီးတော့ဟိုတနေ့ညကပဲတာကီဘောလေတူတကီကို4-2နဲ့နိုင်တယ်ကန်နာကတော့ဟိုဂျပန်သူတို့ကွင်းမှာကန်နာမဟုတ်ဘူးနော်ဂျပန်ဆိုပေမဲ့သူတို့အဝေးကွင်းနေတော်တော်ကန်နာကြာကွင်းနေသူတို့လည်းအဝေးကွင်းဟိုကောင်လည်းအဝေးကွင်းပေါ့လေတူတကီကိုနိုင်တဲ့ပွဲက Belgian Cat မှာကန်နေ Germany ကိုကန်တဲ့ပွဲက Wolfsburg မှာနိုင်ခဲ့ပြီးတော့ Peru ကိုနိုင်တဲ့ပွဲတစ်ပွဲပဲဂျပန်မှာကန်တာဆိုတော့ဂျပန်ရဲ့အခုလက်ရှိပါလေစွမ်းဆောင်ရည်ကိုကြည့်ပြအခုကစားခဲ့တဲ့နောက်ဆုံး၄ပွဲပေါ့လေနောက်ဆုံး၄ပွဲမှာသူတို့စုစုပေါင်း၄ပွဲသလုံးနိုင်ပွဲရတယ်အဲ့ထက်မှမှာ Twin Go 18ကိုတွင်းတယ်တပွဲပြတ်မြတ်၄ကိုပြ6-9ပြတ်တပွဲ4-2 ဆိုတော့တပွဲပြတ်မြ4ကိုအထက်သွင်းတယ်เนาะ4ပွဲသလုံးနိုင်တယ်အဲ့ဒီထဲမှာ18ကိုသွင်းခဲ့ပြီးတော့ဂိုးပေါက်ကန်သွင်းမှုကအဲ့4ပွဲမှာအချိန်60ရှိတယ်ဒါဟာအာရှအသင်းတစ်သင်းအတွက်တော်တော်ကောင်းတဲ့အဆင့်เนาะသူတို့အခုကမ္ဘာဖလားပြိုင်ပွဲပြီးခဲ့တဲ့ကနေသူတို့ကိုလံဘီယာတစ်သင်းနဲ့ပွဲရှုံးထားတာဆိုတော့ဂျပန်ကိုကျွန်တော်တို့အာရှကအသင်းငယ်လေးကနေအလယ်လက်အသင်းကောင်းတစ်သင်းလို့သတ်မှတ်လို့ရပြီဥပမာကျွန်တော်တို့ဥရောပမှာဆိုရင်ဒန်မတ်လို့အသင်းမျိုးဆွီဒင်ထက်တော့ပိုကောင်းမယ်လို့ထင်တာပဲကျွန်တော်ထင်တော့ maybe ဆွီဒင်ပေါ့လေဆွီဒင်တို့ဒန်ဘတ်တို့ Czech Republic တို့ကျွန်တော်တို့ Scotland တို့ဒါဒီလိုအသင်းမျိုးဗျကျွန်တော်တို့ဥရောပမှာဆိုနည်းနည်းမာတဲ့အသင်းပေါ့လေတောင်တောင်မာကျိုးတဲ့အသင်းတွေအဆင့်တက်မှာရှိထားပါတော့ Croatia တို့ Spain တို့ကတော့ဒါသူတို့ထက်ပိုကောင်းဝင်မယ်ဗျဥပမာ Slovakia တို့ Bosnia တို့ဒီလိုမျိုးအသင်းတွေတက်တော့အများကြီးပိုကောင်းတယ်ဒါကျွန်တော်အမြင်ပြောတာပေါ့လေဂျပန်ဟာအသင်းငယ်လေးမဟုတ်တော့ဗျအလယ်လက်အသင်းကိုရောက်လာပြီအာရှထဲမှာဂျပန်ဟာတော်တော်လေးကောင်းလာသလိုနီးစနစ်ပိုင်းမှာရောနီးဗျူဟာအပိုင်းမှာရောကစားမတွေရဲ့ quality နောက်တစ်ခုကအာရှသားတွေဖြစ်လို့ဆိုပြီးနေ့တည်းတယောက်မှမရှိအယံမြန်တယ်တကယ်မြန်တဲ့ကစားမတွေဥတောင်ပံနှစ်ဖက်မှာခူပိုနဲ့မီထိုးမှရှိတယ်အထောင်တိုက်စစ်မှုတွေရှိတယ်ကွင်းလေတွေရှိတယ်ခန်းစစ်ရှိတယ်နောက် quality ကစားမတွေအများကြီးပိုင်ဆိုင်ထားတယ်ဆိုတော့ဂျပန်အသင်းပေါ်ဘယ်လိုမြင်ကြလဲဂျပန်ကိုကျွန်တော်တို့အခုလာမဲ့2026ကမ္ဘာဖလားပြိုင်ပွဲမှာရောဘယ်လောက်ဂျပန်အများအခုဘယ်ပြိုင်ပွဲရောက်ရောက် knockout stage ကတော့အနည်းဆုံးရောက်တယ်ပြီးခဲ့တဲ့ကမ္ဘာဖလား2018တုန်းကလည်း Belgium ကို2-6ပြတ်နိုင်ပြီးတော့မှကန်ဆိုးပြီးရှုံးသွားတယ်အခုလည်းပြီးခဲ့တဲ့တစ်ခေါက်မှ Croatia ကို penalty ဆုံးဖြတ်မှာပွဲကိုသူတို့အသာစီးကစားခဲ့ပြီးတော့မှ penalty မှာရှုံးသွားတာဆိုတော့ဂျပန်အသင်းပေါ်ဘယ်လိုမြင်ကြလဲ
ပိဿတ်တွေဘယ်လိုမြင်ကြလဲကျွန်တော်တော့အလေလက်အသေးတစ်ပူကောင်းတဲ့အဆင့်တစ်ဆင့်ရောက်လာပြီလို့ကျွန်တော်မြင်တယ်ဂျပန်အနေနဲ့အဓိကပေါ်လေးကျွန်တော်အမြင်ပြောတာဂျပန်ဘာကြောင့်တလောက်တူးတက်သွားလဲဆိုရင်နောက်တစ်ချက်ကျွန်တော်ပြောချင်တာအဲ့ဒါဘာလဲဆိုတော့ဂျပန်နိုင်ငံနဲ့ကိုရီးယားနိုင်ငံကဥရောပတိုက်ကသူပြင်ဘွန်ဒစ်စလီဂါလို့လိပြိုင်ပွဲမှာသူတို့ကတွတ်တွတ်ပြီးတော့ပူးပေါင်းဆောင်ရွက်ကြတဲ့အတွက်ဥမာထားပါတော့ဂျပန်ကစားသမားတွေတော်တော်များများဟာဂျမနီမှာကစားတာများတယ်ကိုရီးယားကစားသမားတွေအားလုံးဂျမနီမှာကစားတယ်အခုဆိုရင်ကြည့်ပြဂျပန်ကပရီးမီးယားလိမှာရှိတယ်ကြာလက်ရှိမှာကြည့်အာစနယ်မှာတူမီယာဆူရှိတယ်ဘရိုက်တန်မှာမီတိုမှာရှိတယ်နော်လီဗာပူးမှာလည်းအန်တိုရှိတယ်ဒီမှာလည်းဂျပန်ကစားသမားတွေအများကြီး quality ရှိတယ်ဒီကြားထဲမှာဂျပန်ရဲ့ကစားသမားတွေထဲမှာအခုလာလီဂါမှာဆိုရင်ခူဘူအပါအဝင် quality ကစားသမားတွေအများကြီးရှိတယ်ဘွန်ဒစ်စလီဂါမှာတော့ပြောစရာမရှိဘူးဂျပန် player တွေတော်တော်များတယ်အဲ့တော့ကြည့်ကြပြီဂျပန်ဟာတကယ်ကိုထိပ်တန်းအဆင့်တစ်ဆင့်ကိုရောက်လာပြီကျွန်တော်ပြောချင်တာက top class အဆင့်တော့မဟုတ်သေးဘူးဒုတိယဒန်ဆာထဲမှာတော့အဆင့်မီလာတဲ့အသင်းတစ်သင်းလို့ကျွန်တော်ပြောချင်တယ်ဒါပြည်သက်တွေလက်ခံကြလားဘယ်လိုမြင်ကြလဲကိုမတ်မှာဝင်ရောက်မှတ်ချက်ပေးကြပါအားလုံးကျေးဇူးတင်ပါတယ်